ကျမနဲ့သမီးလေးကိုခွဲသွားတဲ့ညကိုတသက်မမေ့နိုင်ဘူး။အခုချိန်ထိမနေ့တနေ့ကလိုပဲခံစားနေရတယ်။ကျမအရှိမသမီးလေးကိုခွဲသွားကြတယ်။ကျမပြင်ရင်တွေကပြတ်တယ်။အဲ့ရတူကမိတွေကပြက်လိုက်လားလိုက်နေမမှန်ဘူးလေ။အဲ့ညကလည်းမိကလည်းမလား။တန်းကောင်တော့ဖြစ်မတည်။အင်းရှိကခေါ်ဆောင်ကြလို့ကျမနှုတ်သွားတယ်။ပတ်ဝန်းကျင်ကလည်းမိပြက်တော့တိတ်ဆိတ်နေတယ်။မောင်လေးတို့ဘယ်သူတွေမှလည်းမသိဘူး။ဝင်လာတော့မှအရောက်ဝတ်တူနဲ့ပြောမှရဲတွေမှန်တည်တယ်။သူတို့ကသမီးလေးကိုလာဖမ်းတယ်။ PDF တွေငွေကြီး၆ပတ်လို့ညာလူကြီးပဲခေါ်တော့ကြတယ်။ဘယ်တော့ကသမီးလေးကကျမကိုကတော့သွားတယ်။လိုက်သွားတော့မတုံမလုံးနဲ့ခေါင်းမညှောက်ပြီးလိုက်သွားတော့ကျမသမီးလေးကြည့်ပြီးကျမအောင်းမိတယ်။ဖြစ်တော့လေပြောတော့သွားသေးတယ်။တမီးလည်းအလေတမီးကိုပြောပြောလေးနေလို့ပါဘူး။တမီးလည်းတမီးတို့အမခံနေလို့ပါဘူး။ဒီမှာဝမ်းနေကြစကန်အလားပေါ်လေ။စကန်လည်းရောက်တော့တမီးလေးအတန်စူးစူးဝါးခေါ်တယ်အောင်ကြလိုက်ရတယ်။ကျမတမီးလေးရိုက်လိုက်တာမသိဘူး။တမီးလေးကနေတိုင်းနဲ့တရားနေပြီလေတမီးလေးများဘယ်လိုနေမလဲနေကောင်းအစီအမြပြေးပါဘူးလားနေတိုင်းနဲ့တွေ့နေပြီလေစားလေဒီစက်ပေါ်လေဒီစက်ညားလေးနဲ့အိမ်ပြောင်းပြီးစီးတမီးလေးစားလို့မွေးမလို့ကိုကျမလည်းနှလုံးနဲ့မနေဘူးမော်မော်နေတယ်တခါတည်းတတလက်ချင်နေအခုဆိုရင်ကောင်းဆိုင်ငယ်အောင်မစည်းနိုင်ဘူးစီးလိုက်တာနဲ့ကျမမှုလဲသွားတယ်ဒါကြောင့်သမီးလေးစီကတော့တော့မတွေ့နိုင်တော့ဘူးပြောအောင်ပုံမှန်50ညနဲ့ဆွဲချက်တင်တာလို့ပြောဘူးသမီးလေးရှိနေတာပြောတာသမီးလေးနောင်ရည်အတွက်စိတ်မေးရသေးဘူးသူ့အတွက်ကျမရှိမှဖြစ်မှာသမီးလေးပြောခဲ့တယ်လို့အာတိမင်းနင်းနေရတယ်မတွေ့ရတာနှိမ့်ပဲရှိဘူးသမီးလေးမရှိတော့ဘူးကပဝင်းကျင်နဲ့လည်းတိတ်မဆက်ဆံမိတော့ဘူး။ကျမနဲ့စကားပြောရမှာအပေါင်းသင်းလုံးရမှာကြောက်နေတာလေမှာပေါ့။ဒီအကြောင်းကိုပြန်မပြောချင်တော့ပါဘူး။ရှက်လို့လည်းမဟုတ်ဘူး။ဒါကရှက်ဆရာမှမဟုတ်တာ။ကျမတို့ကတခုံးတွေမှမဟုတ်တာ။အမိတွေဘုံသားယူပြီးနေ။တလောက50ညနဲ့ဆွဲထားတဲ့ကလေးမလေးလွတ်လာတဲ့တဲ့ကင်ကြလိုက်တော့ကျမပြောလိုက်တာ။ကျမသမီးလေးလည်းလူဖို့ညှော်လိုက်ချက်တွေရှိလာပဲထင်တယ်။ကျမလိုပဲခံစားနေရတဲ့မိခင်တွေအတွက်ကိုကြီးစားပါမယ်။သမီးလေးအပေါင်းမင်းအကုန်လုံးလွတ်မြောက်ဖို့ဖခင်မှာစနေစဉ်ဆူတောင်းနေပါတယ်။